ဒီမှာကျွန်တော်တကယ်ချင်းတော့ဂျာဖြတ်တစ်ခုပြောစရာရှိပါတယ်ကျွန်တော်ဗီဒီယိုအစအဆုံးလုပ်ပြီးမှပို့ပြချော်ဒီကောင်းလေးတို့တစ်ချက်သတိထားမိတာပဲဖြစ်ပါတယ်ဗျအဲ့ဒါတော့ဗာလဲဆိုတော့ကျွန်တော်မစ်ရှင်ထဲမှာကြီးရမယ်ဆိုရင်ပေါ့ဗျ UC 300ရာမျိုးရှိပါတယ်ဒီကောင်းလေးကျွန်တော်ဖြည်းဖြည်းတက်သွားပါလိမ့်မယ်ပေါပူလာရတီရရှိတာနဲ့အများပေါ့ဗျာဒီကပ်ပူလာရတီတွေကိုတကယ်ချင်းနေကိုပြလိုက်ပါအမစ်ရှင်တွေကကျွန်တော်ပြီးသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီကဂရက်ဖီတီတွေနဲ့ပတ်သက်ပြီးမှလည်းမစ်ရှင်တွေရှိတာဖြစ်ပါတယ်ဒီကဂရက်ဖီတီတွေလည်းတကယ်ကျွန်တော်ကလပ်စင်းပုံမှာကျွန်တော်အသုံးပြုအောင်ပဲဖြစ်ပါတယ်
်ပါမယ်ဗျာဒီကနေ့ကြည့်မယ်ဆိုရင်တော့ unlock ဖြစ်သွားပြီဖြစ်ပါတယ်စစမကျော်ဘာလို့ရမလဲဆိုတော့အစမှာပဲကြည့်ရမယ်ဆိုရင်တော့တကယ်ကျွန်တော်เนี่ยဒီက outfit နဲ့ headgear တော့လုံးဝကျော်အပိုင်ရရှိသွားပြီပဲဖြစ်ပါတယ်ဗျာကြည့်ကြည့်ပါဒီလိုအနေထားတွေ့မြင်ရမှာဖြစ်ပါတယ်ဒါတော့ကျွန် headgear ပဲဖြစ်ပါတယ် outfit နဲ့ကျွန် headgear ပေါ့ဗျာတော့ထောက်ကြိုက်တာမျိုးမရှိပါဘူးဗျာတကယ်ကျွန်တော်လက်တွေ့လုပ်ပြခြင်းနဲ့အတွက်ပေါ့ဗျာဒီကောင်ကျွန်တော်ဝယ်လိုက်တာပဲဖြစ်ပါတယ်ဗျာဒါဆိုရင်ကျွန်တော် mission တွေကလည်းကျွန်တော်ပွင့်သွားပြီဖြစ်ပါတယ်ဒီကကျွန်တော် mission တွေမှာနှိပ်လိုက်မယ်ဆိုရင်ပေါ့ဗျာခုနကကျွန်တော်တော့ခတ်ထားတာမျိုးရှိပါတယ်ဒီက mission တွေဖြည့်မှာတကယ်ကျွန်တော် point တွေယူလို့ရတာပဲဖြစ်ပါတယ်ဗျာနောက်ဆုံးတကယ်ကျွန်တော် mission တွေဘာတွေမဖြည့်ချင်ဘူးဆိုရင်ဘယ်ဘက်မှာဖော်ပြပေးတာရှိပါတယ် level 1ဆိုမှာပေါ့ဗျာဒီကကျွန်တော်အပေါင်းမှာနှိပ်မှာလည်းတကယ်ကျွန်တော် UC 3ပြီးမှာပေါ့ဗျာမှတ်ကြည့်မယ်ဆိုရင် upgrade လုပ်လို့ရတာပဲဖြစ်ပါတယ် mission တွေမဖြည့်ချင်ဘူးကျွန်တော်အစားအဆုံးပေါ့ဗျာUC 3မှာတကယ်ကျွန်တော်ဖွင့်ကျင်နေဆိုရင်တော့မှ UC 3800ကျော်ကြာတင်မှာပဲဖြစ်ပါတယ်ဗျာဒါပေမဲ့တကယ်ကျွန်တော် UC တွေဘာတွေမတုံးဘူးပဲကျွန်တော်ကတော့အကြံပေးလို့ပါတယ်ဗျာဘာလို့လဲဆိုတော့ mission တွေကကျွန်တော်လွယ်တဲ့ mission တွေပဲဖြစ်ပါတယ် mission တွေကတော့ကျွန်တော်များတာဖြစ်ပါတယ်ကျွန်တော် mission တွေနဲ့ပတ်သက်ရင်မှတစ်ချက်လောက်ပြောချင်ကြည့်အောင်ဗျာကျွန်တော်လည်း mission တစ်ခုမှတော့မကြည့်ရသေးပါဘူးဗျာပထမတစ်ခု mission ကိုပြောရမယ်ဆိုတော့ game ထဲမှာကျွန်တော်တရက်ဝင်ရမှာဖြစ်ပါတယ်ဒီကနေ့ကြည့်မယ်ဆိုရင် point 30ရရှိမှာဖြစ်ပါတယ်နောက်တစ်ခုကတော့ game ထဲမှာ minute 60အချိန်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကပေါ့ဗျာ player 3ယောက်ကိုတကယ်ကျွန်တော် invite လုပ်ရမှာပဲဖြစ်ပါတယ်ပွဲထဲမှာတကယ်ကျွန်တော်ရောက်သွားတယ်ဗျာဥပမာဆိုကြပါစို့ဗျာပွဲထဲမှာဒီထဲမှာကြည့်မယ်ဆိုရင်မစိုးနေတဲ့ငွေကြီးရရှိကောင်းရှိရပါလိမ့်မယ်၃ယောက်ကိုတကယ်ကျွန်တော် invite လုပ်ရမှာပဲဖြစ်ပါတယ်ဗျာဆော့ဖို့အတွက်တကယ်ကျွန်တော်ဘက်ကခေါ်ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် mission ကလည်းပြည့်သွားပါလိမ့်မယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ classic mode livic မြေပေါ်မှာပေါ့ဗျာ shotgun နဲ့ကျွန်တော်ရန်သူတယောက်ကိုတိုက်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ classic mode မှာတကယ်ကျွန်တော်တွေးရောတော်တယ်ဆိုရင်တွေးဖြည့်သွားပါလိမ့်မယ် mission ကလည်းပြည့်သွားပါလိမ့်မယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ classic mode မှာပေါ့ဗျာဒီကကျွန်တော် motor ရင်မောင်းပြီးမှကျွန်တော်ရန်သူတယောက်ကိုတိုက်ရမှာပဲဖြစ်ပါတယ်ဗျာခြိုက်တဲ့ motor ရင်နဲ့ကျွန်တော်တက်လို့ရတာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ arena mode မှာရန်သူကို damage ရောင်1200ပေးရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ဒီ classic mode ပေါ်ပြ shadow force mode မှာကြည့်ရမယ်ဆိုရင်စစ်စစ်ပေါင်းကျော်၅ဘွဲဆွဲရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ classic mode တပွဲထဲမှာပေါ်ပြရန်သူကို damage 900ပေးရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ game မှာ minute 120အချိန်ပေးရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ draw holer body 3 times ဆိုရင်မှာပေါ်ပြပေးထားရှိပါတယ်ဒါတော့တကယ်ကျွန်တော်ねတည်း holer body မှာပေါ်ပြအခါ3ခါကျော် spin လုပ်ရမှာပဲဖြစ်ပါတယ်ဗျဒါပေမဲ့ဒါတကယ်ကျွန်တော်မလုပ်လဲရပါတယ်ဗျပြဿနာမရှိပါဘူးဗျ complete one match in classic mode while wearing the line friend dragon brown set ဆိုရင်မှာပေါ်ပြပေးထားရှိပါတယ်ကျွန်တော်ခုနရရှိတဲ့ပေါ်ဗျာဒီကျတော့ line friend dragon brown set ပေါ်ဗျာဒီကျတော့ wisdom wood ပြီးမှာတကယ်ကျွန်တော် classic mode မှာတပွဲဆွဲရမှာဖြစ်ပါတယ်ကျွန်တော် classic mode မှာ darcy ရပေါ်ဗျာမီတာ3000ပြည့်အောင်ပတ်မောင်းရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုတော့ classic mode မှာတကယ်ကျွန်တော် airdrop ပုံကို6ခါဖွင့်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ holy body crate မှာ line မှာတကယ်ကျွန်တော် 10 ခါဖွင့်ရမှာဖြစ်ပါတယ်ဒါက UC 3မှာဖွင့်ရတာဖြစ်ပါတယ်တကယ်ကျွန်တော်မဖွင့်လဲရပါတယ်ပြဿနာမရှိပါဘူးဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုတော့ player ပေါ်ဗျာမတူညီတဲ့ကျွန်တော် player 10ယောက်ကိုကျွန်တော် invite လုပ်ရမှာပဲဖြစ်ပါတယ်ဗျာဒါကျတော့ဘာကိုပြောရလဲဆိုတော့ဒီမှာကြည့်ရမယ်ဆိုတော့တကယ်ကျွန်တော်စီမှာလည်းတကယ်ကျွန်တော်နေရှိရပါလိမ့်မယ်ဒီထက်မှ line မှာပေါ်ဗျာမတူညီတဲ့ player 10ယောက်ကိုပေါ်ဗျာစုမယ်ဆိုရင်မှကျွန်တော် invite လုပ်ရမှာပဲဖြစ်ပါတယ်ဗျာပွဲစိုးစရာမလိုပါဘူးတကယ်ကျွန်တော် invite လုပ်လိုက်တယ်ပေါ်ဗျာဒီရဲ့ mission ကလည်းပြည့်သွားမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ဒီရဲ့ကျွန်တော် war mode မှာပေါ်ဗျာ MK14 နဲ့ကျွန်တော်ရန်သူတယောက်ကိုတိုက်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင် classic mode တပွဲထဲမှာကျွန်တော်ရန်သူ3ယောက်ကိုတိုက်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ classic mode မှာစုစုပေါင်းပေါ်ဗျာ minute 60အချိန်ပေးရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ဒီရဲ့line friend dragon wo song wo bi ma po ya classic mode ma 3 bwe nai yaw soe ya ma phit par de naw tuk mission ko pyo ya mae soe no line friend dragon brown set po ya de chaw line friend dragon brown set ka chaw ba pyo ya le soe di ya wo song ko pyo da bae phit par de ya chaw asa ma ya shi lai de wo song po ya di wo song wo bi ma chaw soe ya da phit par de a wo song ko pyo da phit par de line friend dragon brown set soe da po ya di wo song wo bi ma tangay chaw ni ya classic mode ma yan tu 9 yaw ko tae ya ma phit par de naw tuk ko pyo ya mae complete one match in classic mode with the line friend buddy selly soe ma po ya pi da shi ba de da raw di ya line friend buddy selly ne tangay chaw classic mode ma da bwe soe ya
မှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုမရှင်ကိုပြောရမယ်ဆိုတော့ win 3 match while carrying line friend buddy sally in classic mode ဆိုမှာဖော်ပြပေးတာရှိပါတယ်ဒါတော့ classic mode မှာဒီ line friend buddy sally ပေါ့ဗျာဒီက companion ကို3ကပေါ့ဗျာခေါ်ပြီးမှ classic ပွဲ3ပွဲနိုင်အောင်ဆွဲရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုမရှင်ကိုပြောရမယ်ဆိုတော့ give lucky head space gift to 3 different friends ဆိုမှာဖော်ပြပေးတာရှိပါတယ်ဒါတော့ကျွန်တော်မတူညီတဲ့ငွေချင်း3ယောက်ကိုပေါ့ဗျာ lucky head space gift ဆိုတော့3ကပေးရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုတော့မတူညီတဲ့ငွေချင်း3ယောက်ကို cute bunny space gift ပေါ့ဗျာဒီက popularity ပေးရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုတော့မတူညီတဲ့ငွေချင်း10ယောက်ကို cute bunny space gift ပေါ့ဗျာဒီက popularity 10ကပေးရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့မတူညီတဲ့ငွေချင်း10ယောက်ကိုပေါ့ဗျာ lucky head space gift ပေါ့ဗျာဒီက popularity 10ကပေးရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့ classic mode ကစုစုပေါင်းကျော် minute 150အချိန်ပေးရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့ classic mode မှာကိုယ့်အဖွဲ့တငွေချင်းနဲ့အတူစိတ်ဝဲဆိုးရမှာဖြစ်ပါတယ်နောက်တစ်ခုက classic mode living မြေပေါ်မှာကျော် SMG နဲ့ရန်သူ9ယောက်ကိုတိုက်ရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့ classic mode မှာမော်တော်ယာဉ်မောင်းပြီးမှကျော်ရန်သူ4ယောက်ကိုတိုက်ရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့ game another 1500 popularity ဆိုရင်မှာပေါ်ပြပေးတာရှိပါတယ်ဒါတော့တငွေချင်းတို့အနေနဲ့ popularity 1500ရအောင်လုပ်ရမှာပဲဖြစ်ပါတယ်ဗျာကိုယ့်ဘက်တငွေချင်းတွေကိုပေါ်ပြ popularity ပို့ခိုင်းမှာနောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့ဒီ holder body မှာပေါ်ပြတငွေချင်းအခါ20 spin လုပ်ရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင် classic mode မှာခြိုက်တဲ့ motor ရင်ကိုမီတာ9000ကျော်ပြည့်အောင်ပတ်မောင်းရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင် classic mode မှာလင်းဘောကနေစစ်စင်းပြီးချင်းဆို second 60အတွင်းရင်3ယောက်ကိုတက်ရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တငွေချင်းတို့အနေနဲ့ classic mode ဆိုးရမှာဖြစ်ပါတယ်အမှကြည့်ရမယ်ဆိုရင်4ယောက်ပွဲဆိုးရမှာဖြစ်ပါတယ်4ယောက်ပွဲမှာပေါ့ဗျာအဆင့်3တွင်းဝင်အောင်ကျော်9ကဆိုးရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့ game မှာကျော် 10 ယောက်ဝင်ရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့တောက်ချာနေရတဲ့တင်းကွန်းတွေနဲ့အတွင်းပေါ့ဗျာခြိုက်တဲ့ mode မှာကျော် 15 ပွဲဆိုးလို့ရတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်ဒီက line friend dragon corny set ကိုပေါ်တဲ့ငွေကြေးတော့တစ်ခါ share လုပ်ရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့ဒီက line friend dragon corny set ကိုတကယ်ကြေးတော့တစ်ခါပို့ပြီးမှ classic ပွဲတစ်ပွဲနိုင်အောင်ဆိုးရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့ဒီက line friend dragon corny set ဝတ်ဆောင်ပို့ပြီးမှပေါ်တဲ့ငွေကြေးတော့ classic ပွဲ3ပွဲနိုင်အောင်ဆိုးရမှာဖြစ်ပါတယ်နောက်တစ်ခုမရှင်ကိုပြောရမယ်ဆိုတော့ဒီက line friend dragon corny set ပို့ပြီးမှတကယ်ကြေးတော့ရန်သူ9ယောက်ကိုတတ်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုမရှင်ကိုပြောရမယ်ဆိုရင်တော့ use jade froggy graffiti 15 times in classic mode ဆိုမှာဖော်ပြပေးထားရှိပါတယ်ဒါတော့ဒီက jade froggy graffiti ပေါ့ဗျာဒီကောင်ကတကယ်ကြေးတော့အနေနဲ့စုစုပေါင်းပေါ့ဗျာ classic mode မှာ15ကကျော်အသုံးပြုရမှာဖြစ်ပါတယ်နောက်တစ်ခုက beer graffiti ကိုလည်းတကယ်ကျွန်တော်အနေနဲ့ပေါ့ဗျာဒီက classic mode မှာ15ကအသုံးပြုရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ fire 10 time with any weapon in any mode excluding arena training ဆိုရင်မှာပေါ်ပြပေးထားရှိပါတယ်ဒီ mission ကိုကျော် arena training မှာလည်းဖြည့်လို့ရတာဖြစ်ပါတယ်အဲ့ဒါတော့ဗာလဲဆိုတော့တကယ်ကျွန်တော်အနေနဲ့ပေါ့ဗျာစိုက်တဲ့တန်းတန်းနဲ့ကျော်10ကပြည့်ရမှာပဲဖြစ်ပါတယ်စိုက်တဲ့ mode မှာဖြည့်လို့ရတာဖြစ်ပါတယ်မှာကြည့်မယ်ဆိုရင် arena training မှာလည်းကျော်ပြည့်လို့ရတာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ hit player 10 time with any weapon in classic mode ဒါတော့ classic mode မှာပေါ့ဗျာကြိုက်တဲ့ကျော်တနက်နေ့ရန်သူကိုပေါ့ဗျာထီအောင်ပြေးရမှာဖြစ်ပါတယ်10ကကျော်ထီအောင်ပြေးရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုတော့ game ထဲမှာ15ရဲ့ဝင်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ classic mode မှာကြိုက်တဲ့တနက်နေ့ပေါ့ဗျာ headshot ကျော် 3 ကပြေးရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုတော့ဒီက lion friend dragon brown set ပို့ပြီးမှ classic mode မှာတကယ်ကျော်10ပွဲဆွဲရမှာဖြစ်ပါတယ်နောက်တစ်ခုကတော့ပေါ့ဗျာ eliminate player with the pen 5 time with team in classic mode ဒါတော့ classic mode မှာကိုယ့်ဖွဲ့တငယ်ချင်းနဲ့အတူပန်ပေါ့ဗျာ day 0နဲ့ရန်သူ9ယောက်ကိုတက်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ classic mode မှာကိုယ့်အဖွဲ့တငယ်ချင်းနဲ့အတူဒီက day 0နဲ့ပေါ့ရန်သူ10ယောက်ကိုတက်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ classic mode မှာဒီက med kit ပေါ့ရစေးအစီအံကို10ကအသုံးပြုရမှာဖြစ်ပါတယ်နောက်တစ်ခုက classic mode မှာ motor engine ရဲ့ bane 10 bane ကိုဖြည့်ဆည်းရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ classic mode irangal မြေပုံရဲ့ school ပေါ့ဗျာဒီကကျောင်းရဲ့အမူးပေါ်မှာကျောင်းငါးကဆင်းရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ classic mode မှာပေါ့ရစုစုပေါင်းမိနစ်300အချိန်ပေးရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ classic mode မှာပေါ့ရကိုယ့်အဖွဲ့တငယ်ချင်းကိုအခါ20ပေါ့ရ rescue လုပ်ရမှာဖြစ်ပါတယ် care ရမှာဖြစ်ပါတယ်ကိုယ့်အဖွဲ့တငယ်ချင်းက knock off ဖြစ်သွားတယ်ဆိုရင်တို့ကျွန်တော် revive လုပ်လိုက်ပါ mission ကလည်းပြည့်သွားပါလိမ့်မယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ classic mode မှာပေါ့ရလေးချော် lion friend dragon corny set ဝတ်ပြီးမှကျော်စေဝဲဆွဲရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ make one fountain wish at irangal in classic mode ဆိုမှာပေါ်ပြပေးထားရှိပါတယ်ဒါတော့ classic mode irangal မြေပေါ်မှာတကယ်ကျွန်တော်နေ fountain wish တစ်ခါလုပ်ရမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ဘာလို့ပြောရတယ်တော့မသိပါဘူးဒီမှာကျွန်တော်တီးလိုက်တယ်ဆိုရင်ဗျာတကယ်ကျွန်တော်ဒီမှာပဲ video ဖော်ပြပေးလိုက်ပါမယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုတော့ classic mode irangal မြေပေါ်မှာကိုယ့်အဖွဲ့တကယ်ချင်းနေပေါ်ရတဲ့ဆို heart emote ပေါ်ဗျာအသေးပုံ emote ကိုတကယ်ကျွန်တော်လုပ်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ game ထဲမှာတရက်ဝင်ရမှာဖြစ်ပါတယ်ဒီကောင်ကိုကြည့်ရမယ်ဆိုတော့ကျွန်တော်ကတော့ collect လုပ်ပြီးသွားပြီပဲဖြစ်ပါတယ်ဗျာဒီလိုပုံစံနဲ့ပေါ့ဗျာတကယ်ကျွန်တော်နေ mission တွေဖြည့်သွားရမှာဖြစ်ပါတယ် mission တွေဖြည့်ရမှာတကယ်ကျွန်တော် level 4ပေါ့ဗျာတက်သွားအောင်လုပ်ရမှာဖြစ်ပါတယ် level 4တက်သွားနေများကျွန်တော်ခုနကပေါ်ပြပေးတယ်ပေါ့ဗျာ item တွေတကယ်ကျွန်တော်ရရှိမှာပဲဖြစ်ပါတယ်ဗျာဒီမှာပဲကျွန်တော်နောက်တစ်ခုကတော့အောက်မှာကြည့်မယ်ဆိုရင်ပေါ့ဗျာ 2x10 ဆိုရင်မှပေါ်ပြပေးထားရှိပါတယ်ဒီမှာတကယ်ကျွန်တော်နှိပ်လိုက်ပါဒီမှာကြည့်မယ်ဆိုရင်ဒီက item 10ခုလုံးပေါ့ဗျာသူပေါ်ပြပေးထားကျွန်တော် item 10ခုလုံးတကယ်ကျွန်တော်ရအောင်ယူရဲဆိုရင်ပေါ့ဗျာဒီမှာကြည့်ရမယ်ဆိုရင်ဒီက3ခုလည်းတကယ်ကျွန်တော်လုံးဝအပိုင်ရရှိမှာဖြစ်ပါတယ်ပထမတစ်ခုကဒီက player card ပေါ့ဗျာ line friend ရဲ့ player card ကိုအပိုင်ရရှိမှာဖြစ်ပါတယ်နောက်တစ်ခုကတက
င်ကျော်ရဲ့ line frame ရဲ့ပေါ်ပြတဲ့ကျော် after frame ကိုအပိုင်ရရှိမှာဖြစ်ပါတယ်နောက်တစ်ခုကတော့ line frame ရဲ့ဒီ after ရဲ့တကယ်ကျော်အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျအဲ့လိုပုံစံကျော်ဒီ event ကအလုပ်လုပ်တာဖြစ်ပါတယ်နောက်တစ်ခု shop ထဲမှာကြည့်လိုက်မယ်ဆိုရင်တကယ်ကျော်စီမှာ point တွေပါတယ်ပူတယ်ဆိုရင်ပေါ်ရဒီ point ရဲ့ line မှာလည်းတကယ်ကျော်တို့အနေနဲ့ဒီ item တွေကျော်ဝယ်လို့ရတာပဲဖြစ်ပါတယ်ဗျကြီးကြီးပါဒီကောင်တွေပါတယ်တွေးမိဟတာမျိုးရှိပါတယ်တကယ်ကျော် engine ကိုလည်းဒီကနေဝယ်လို့ရတာဖြစ်ပါတယ်နောက်ဆိုကျော် point နဲ့မဝယ်ချင်ဘူးဆိုရင်လည်းတကယ်ကျော် UC နဲ့ပေါ်ရဒီ item တွေဝယ်လို့ရတာပဲဖြစ်ပါတယ်ဗျ okay ဒါဆိုတကယ်ကျော်အလုံးအနေနဲ့ပေါ်ရကျွန်တော်ခုပေါ်ပြပေးလိုက်တဲ့ price ပတ်ပေါ်ပြ event နဲ့ပတ်သက်ပြီးမှတော်တော်လေးကိုနားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျတကယ်ကျွန်တော်ဘာနဲ့ပတ်သက်ပြီးမှ machine လဲပေါ်ရ machine ရဲ့အကြောင်းအရာကို comment မှာမျှဝေပေးသွားလို့ရပါတယ်ဗျဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပဲဗျတကယ်ကျော်အလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျအခုလို video ကြည့်ရှုပေးတဲ့တကယ်ကျော်အလုံးနဲ့ကျွန်တော်ထူးမြင်ကျေးဇူးတင်ရှိပါတယ်ဗျ